بسم الله الرحمن الرحيم الحمد لله رب العالمين والصلاه والسلام على رسول الله الامين وعلى اله وصحبه اجمعين اللهم صل على محمد وعلى ال محمد كما صليت على ابراهيم وعلى ال ابراهيم انك حميد مجيد اللهم بارك على محمد وعلى ال محمد

မေဘာများညီကိုမောင်မမများနဲ့အတူမြဝေတင်ပြခြင်းနဲ့အကြောင်းအရာတစ်ခုကတော့တာရီဖတ်သုန်နတ်င်နဗဝီယတိလုတမန်နမေဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ဆุนနာနဲ့ပတ်သက်ပြီးမိတ်ဆက်ခြင်းကဏ္ဍကိုတင်ပြချင်ပါတယ်တမန်နမေဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ဆุนနာဆุนနာဆိုတာဘာအဓိပ္ပာယ်လဲ အဲ့တော့အစွန်းနတ်ုနဗဝီရတမန်နမေဆလ္လာလာဟူအလัยဟီဝဆလမ်ရဆွန်းနာဆွန်းနာဆိုကျွန်တော်အားလုံးသိရှိကြတာမှာတမန်နမေရဲ့လမ်းစဉ်တမန်နမေရဲ့ကျင့်စဉ်အဲ့တော့တမန်နမေဆလ္လာလာဟူအလัยဟီဝဆလမ်ရဲ့လမ်းစဉ်ဒီအသိပညာများစွာကိုလွမ်းချုံပါဝင်ပါရဲထို့အတွက်ကြောင့်အသိပညာအမျိုးမျိုးလွမ်းချုံပါဝင်သည့်အတွေ့ ਨੇ ပေတည်တည်တော့ပညာရှင်များကအဆုဏတို့ရဲ့အတိပ္ပယ်ကိုမိမိရဲ့လိလာတဲ့ပါတာရဲ့အရာမိမိတို့လိလာတဲ့ပါတာရဲ့အပေါ်မှာမှူတည်ပြီးတော့အဆုဏတို့ရဲ့အတိပ္ပယ်ကိုဖော်ကျူးကြပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့အလလဂဝီယုလို့ခေါ်တဲ့အာရဘီပါတာဇဂားလိလာတဲ့ ပညာရှင်များကအစွန်းနတို့အသေးပွဲဖွင့်ဆိုမှုသူတို့ရဲ့ထားမှာအာရဘီဘာသာစကားလေ့လာတဲ့ပညာရှင်များထားမှာအစွန်းနတို့ရဲ့အသေးပွဲကဘယ်လိုရှိပါသလဲနံပါတ်2အလ်မူဟဒ်ဒိဆူနာဟာဒီသ်ပညာရှင်များထားမှာအစွန်းနတို့ရဲ့အသေးပွဲဘယ်လိုရှိပါသလဲနံပါတ်3အလ်ဥစူလီယူနာလို့ခေါ်တဲ့အစ္စလာမ်ဘာသာရဲ့အခြေခံဥပဒေပေါ်ထောက်တော် အလုစူလီယွန်းအစ္စလာမ်ဒါနာရဲ့အခြေခံဥပဒေဖော်ထုတ်တဲ့ပညာရှင်များထံမှာအစွန်းအထွတ်တွေရဲ့အသေးပဲဘယ်လိုရှိပါသလဲပြီးတော့နံပါတ်၄အလ်ဖူကာဟာအူလုကောရဲအစ္စလာမ်ဒါနာဥပဒေတရားဥပဒေပညာရှင်များအစ္စလာမ်ဒါနာရဲ့ဥပဒေပညာရှင်များထံမှာအစွန်းအထွတ်တွေရဲ့အသေးပဲဘယ်လိုရှိပါသလဲဆိုတာအချက်၄ချက်ကို ကျွန်တော်တို့လေ့လာမှာဖြစ်ပါတယ်အစွတ်နာတို့ရဲ့အသေးပေနံပါတ်၄အနေနဲ့တာအရီဖုဆุนနတိအင်ဒါလူဂဝီယီနာအာရဘီဘာဒါဇဂါအာရဘီဘာဒါဇဂါမှာအစွတ်နာတို့ရဲ့အသေးပေကဘာကိုဖော်ပြသူလဲဆိုလို့ရှိရင်ဒီအစွတ်နတ်တုဆိုတဲ့ဝဟရာဇဂလုံးက အစနနုဆိုတဲ့စကားလုံးနေပြီးတော့ပေါက်ဖွားလာတဲ့စကားလုံးဖြစ်တယ်။အစနနုရဲ့အဓိပ္ပာယ်ဒီအတော်ရီကူလန်အလဝဂျူအယက်အယက်မင်အယက်မင်လားပေါ့နော်အဲ့တော့လန်တို့အယက်မင်နာတို့ကိုအဓိပ္ပာယ်မူရင်းအဓိပ္ပာယ်ကအစနနုရဲ့အဓိပ္ပာယ်ကလန်တို့အယက်မင်နာတို့အဓိပ္ပာယ်ဖော်ပြပါတယ်တို့တဲ့ကြောင့်ဒီအစနနုကအ धिक အပြင်အဓိပ္ပာယ် ນະမျိုးကိုフォチュပါတယ် નંબર 1ကအတ္တရီကတူဝတ်စီရတူအတ္တရီကတူဝတ်စီရတူဟမီဒတန်ကနတောဇမီမတန်လန်းစင်လန်းစင်တို့မဟုတ်စနစ်ပေါ့နော်လန်းစင်စနစ်ကောင်းနေပဲဖြစ်စ်စ်ဖြစ်တဲ့လန်းစင်မကောင်းတဲ့လန်းစင်ကောင်းနေဖြစ်စ်စ်ဖြစ်စေဆိုးດີဖြစ်စေမန်ດີဖြစ်စေမားດີဖြစ်စေလန်းစင်တွေပဲလိုရတယ်အစွန္နတ်တို့က အဲ့တော့ဒါရဗီဘာသာစကားရဲ့အရာပေါ့နော်အစွန်းနတ်တို့ရဲ့အဓိကအသေးပဲနံပါတ်၁ကအတ္တရီကတ်သဝစီရတ်ဟမီဒဒန်ကာနတ်အောဇမီမတန်လမ်းစဉ်လို့အသေးပဲရတဲ့အစွန်းနတ်ရဲ့အသေးပဲအာရဗီဘာသာစကားရဲ့အရာလမ်းစဉ်မှန်တာပဲပြပြီးဆိုတာပဲပြလမ်းစဉ်လို့ခေါ်ပါတယ်

ကောင်းမြင့်တော်လမ်းစဉ်တစ်ခုကိုစတင်ပြီးတော့ဟဟ ला ပြုလုပ်ခဲ့မှာဆိုလို့ရှိရင်အဲ့ဒီလမ်းစဉ်ရဲ့ကုတုလဲတူရမှာဖြစ်တယ်လို့အဲ့ဒီလမ်းစဉ်ကိုလိုက်ပြီးရှင်းတုံးတဲ့သူတွေရဲ့ကုတုလဲတူရမှာဖြစ်တယ်အဲ့တော့ဒီနေရာမှာလမ်းစဉ်အစွန်းတ်တို့နံပါတ်၁အဘိဘေအာဘီဘာတာစကရရဲ့အဘိဘေဒီလမ်းစဉ်လို့အဘိဘေ 포주바르랜신ဆိုတာကမန္နာပဲဖြစ်ဖြစ်မာရာပဲဖြစ်မလန်းစင်ပေါ့နော်လန်းစင်လို့အတေးပဲပေါ်ကျပါတယ်ခင်ဗျတခါကျွန်တော်တို့ရပီဘာတာဇဂါရေရာအစွနနတ်စွနဟရေဒီပဲဒီအာလာအာဒတ်ူလ်မုတ္တဘာအတ်တလေထုံးစံလို့ဒီပဲရတယ်တလေထုံးစံထုံးတန်းတလေပေါ့နော်အဲ့တော့ထုံးတန်းတလေဒီ네အဲ့လိုပဲမန္နာရှိမမာရာရှိမ အလ္လာဟူရှင်မြေရဲ့မိန့်တော်နဲ့ใกล้ညီတဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်နဲ့ใกล้ညီတဲ့ဆိုလို့ရှိရင်မန်ကန်တော်တလီ3000ဖြစ်မယ်။ကုရ်အာန်နဲ့ဟာဒီနဲ့ဆန့်ကျင်ရင်တော့မာယွန်တော်တလီ3000ဒလိထုံးစံဖြစ်မှာဖြစ်ပါလိမ့်မယ်။ဒီအစွန်းအစွန်းနတ်ဆွန်နာတလီ3000ဖြစ်တယ်ဆိုတဲ့အသေးပဲကကျွန်တော်ကုရ်အာန်ကျမ်းတော်မြတ်ထဲမှာဆူရတ်လ်ကာဟဖီအာယတ်59နဲ့9မှာအလ္လာဟူရှင်မြေကဤကဲ့သို့မိန့်ကြားတော်မူထားတယ် وما منع الناس أن يؤمنوا إذ جاءهم الهدى ويستغفروا ربهم إلا أن تأتيهم سنة الأولين إلا أن تأتيهم سنة الأولين أو يأتيهم العذاب قبلا တမန်တ <yy> um ော်မြတ်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်၎င်းကသရုတ်ထန်တို့ရောက်လာတဲ့အခါမှာလူသားတွေစိုးရက်ကမယုံကြည်တော့သူတွေပေါ့နော်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကကုရ်အာန်ကျမ်းရမင်းအတွေ့တို့တို့ထန်တို့ရောက်ရှိလာတဲ့အခါမှာသူတို့ကမယုံကြည်ကြဘူးသူတို့ကိုတို့ရဲ့မယုံကြည်ခြင်းကိုတားမြစ်တဲ့အကြောင်းအရာပြီးတော့သူတို့ကိုဖန်ဆင်းဝင်းမြူတော်မူသောအလ္လာဟ်ရှင်မြတ်ထံတော်ဘာမှာမိမိရဲ့ပြကျူးလွန်ခဲ့တဲ့ပြမှုများကိုလည်းခွင့်လွှတ်တော်မူဖို့ မတောင်းခံကြတဲ့အကြောင်းရင်းနံပါတ်၁ကမယုံကြည်တဲ့အကြောင်းနံပါတ်၂ကခွင့်လွှတ်မှုမတောင်းခံရတဲ့အကြောင်းရင်းဟာတဲ့အီလာအန်တအတိယာဟုဆุนနာတူလအော်ဝါလင်ဆุนနာဆุนနာတူလအော်ဝါလီတို့ရဲ့ရှေ့လူကြီးများတို့ရဲ့တို့ရဲ့ရှေ့လူကြီးများအဖေတို့အဘိုးကြီးတွေပေါ့နော်ရှေ့လူကြီးများရဲ့ဆွန်းနာတလေး၃၀အကြောင်းဖြစ်တယ်တလေး၃၀အကြောင်းရှေ့လူကြီးများအတိုင်းလိုက်ကြတာတလေး အဖေလောက်ခဲ့လို့အဖိုးလောက်ခဲ့လို့ဆိုပြီးတော့လိုက်လောက်တာနာဝုဇူဘီလာအဲ့ဒါကြောင့်မလို့ကျွန်တော်ရဲ့အစ္စလာမ်တရားတော်မှာအဖေအဖိုးလောက်နိုင်လဲလိုက်လောက်ရတာမဟုတ်ဘူးကုရ်အာန်နဲ့ဟာဒီသ်နဲ့ kait ညီလား kait ညီရင်ကျွန်တော်တို့လက်ခံမယ် kait မ kait ညီဘူးဆိုလို့ရှိရင်ကျွန်တော်ကဟဲ့လာကျွန်တော်ပြစ်ပေးရမှာဖြစ်တယ်အဖေအဖိုးလောက်ခဲ့တာเนี่ยလိုက်လောက်ရတာမဟုတ်ဘူးဒီဒီအာရရတော်မလောရှိမကအဲ့လိုအဖိုးဘေးတွေအဖိုးအဖေတွေအဘိုးဘေးတွေအစွန်းနာတလေး၃00ကိုလိုက်ခဲ့ခြင်းကြောင့်အလောရှိမကိုမယုံကြည်ခဲ့ကြတာ อัลลอฮุชิเมตานวาณีပြီးတော့ပြည့်မြများကိုခွင့်လွှတ်မှုမတောင်းခံကြခဲ့ကြတာတဲ့အောရာအတိယာဟွန်အိုမုဇ်အာဇာဘူကူဗူလာတုံဟောအလ္လာဟူရှီမေကရဲ့ပြစ်တန်ကသူတို့ကိုမျက်ဝါးထင်ထင်ဆက်ရောက်ခဲ့တင်းကြောင့်သူတို့ဒီမယုံကြည်ခဲ့ကြဘူးအဲ့တော့ဒီအာရရောမှာဆူရတ်လ်ကာဟီမာဆุนနာတူလ်အော်ဝါလ ినా ရှေလူဂျီမာရှေလူများရဲ့တလေး၃၀လို့ဖော်ပြယူထားပါတယ်အဲ့တော့ဆွန်းနာရဲ့အိဗယ်ဒီ လန်းစင်စနစ်မန်ဒီဖြစ်စီမာဒီဖြစ်စီတိုမဟောဒေလေဒုံဆန်ထိုနည်းတူစွာပဲတေလေဒုံဆန်ဤမန်ဒီဖြစ်စီမာဒီဖြစ်စီအာရဘီဘာသာစကားရဲ့အစွန်းနတ်ဆွန်းနာရေဘယ်ဒီလန်းစင်တိုမဟောဒေလေဒုံဆန်တို့အသေးပဲပေါ်ကျပါလေအဲ့တော့ကျွန်တော်ရာဇီအီမမ်ရာဇီကသူဟာဒီအစွန်းနတ်ရဲ့ဆွန်းအစွန်းနတ်ဆိုတဲ့ဇကလုံးဝဟားရပါနော်ဆွန်းနတ် အာရဗီဘာသာရှုတောင်းအရာအကြီးအသေးပင်တို့ကအသေးပဲ၃မျိုးကိုလွမ်းချုံပါဝင်နေအာရဗီကဒီအစွန်းနတ်တို့ဆွန်းနာရဲ့ဒီစူရဲ జగ လုံးကိုအသေးပဲ၃ခုမှာအတုံးပြကြတယ်နံပါတ်၁ကဖြောင်းမဲ့ချင်းဖြောင်းမဲ့ချင်းအသေးပဲမှာအတုံးပြကြတယ်ရေဒီဖြောင်းတန်းဆိုတာစီးစင်းနေအတော့အာရဗီများဒီအစွန်းနတ်တို့ဖြောင်းတန်းခြင်းအသေးပဲကိုတုံးကြတယ်နံပါတ်၂ကခြုံထက်ခြင်း လန်တို့ဒါတို့တွေးပြီးတော့ခြွန်ထက်အောင်တွေးတာနော်ခြွန်ချင်းထက်ချင်းကိုလည်းအသုံးပြုတာဆွန္နာဒေဗေ။နံပါတ်3ကဒီကောင်းမွန်စွာထိန်းသိမ်းပြုစုစောင့်ရှောက်ခြင်းဒေဗေပြည်တယ်။အဲတော့တမန်တော်မြတ်ဆလ္လာလာဟူအလိုင်းဝဆလ္လမ်ရဲ့ဆွန္နာရီဖြောင်မှန်နေဖြောင်မှန်နေပြီးတော့ကောင်းမွန်စွာထိန်းသိမ်းစောင့်ရှောက်နေ။ထို့ထက်ကြောင့်ဒီရဘီဘာဒာဇာကရအတုံချုံကြည်ရမယ်ဆိုလို့ရှိရင်ဟလာဒီအဆွန္နာရွေးဒေဗေဒီလမ်းစဉ် delay ทု an, in, an, ne, so au, o, ံ di, းซันล้านเซน delay ทုံးซันสนิษဆိ hi, e ုအသေးပဲရပါတယ်เนาะအတော့အစွတ်နတ်တူဒီအင်ဒလောဝီယီနာအာရဘီဘာဒာစကာကိုလေ့လာတဲ့အထူးပြုတဲ့ပညာရှင်များထာမအစွတ်နတ်တူဆွတ်နာရဲ့အသေးပဲအသေးပဲဒီလ้านเซนสนิษ delay လို့အသေးပဲရပါတယ်တခါကျွန်တော်တို့နံပါတ်1 السنة عند المحدثين حديث بين شمعتما السنة يدي بيغا بلو رو حديث السنة يدي ما أثير على النبي صلى الله عليه وسلم من قول أو فعل أو تقرير أو صفة خلقية أو سيرة سواء كان قبل البعثة أو بعدها رجل السنة ومكانتها في تشريع الإسلامي سورة စာအုပ်မှာဒေါက်တာမုစတာဖာဆီဘရီကဆမေနာ40ခုမှာအစွန်းနတ်တို့ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်တနောဘနေပြီးတော့စင့်ပြန်လာတဲ့တမန်တော်မြတ်ရဲ့အမိန်တော်နံပါတ်၁တမန်တော်မြတ်ရဲ့နှုတ်샤ရွှေနှုတ်샤မှအမိန်တော်မူတဲ့အမိန်တော်နံပါတ်၁နံပါတ်နှစ်ဟိုဖီရီလင်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အပြုတ်လောက်ခဲ့တဲ့လောက်ရလောက်ရပေါ့နော်တမန်တော်မြတ်ရဲ့ဇကာအမိန်တော်နံပါတ်၁နံပါတ်နှစ်လောက်ရ နံပါတ်3အောက်တကရီရ်တမန်နုမေဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ထောက်ခံချက်အဲဆာဟာဘီတူကတမန်နုမေဆလ္လာလာဟူအလัยဟီဝဆလမ်ရှိမှတကူကူလောက်တယ်ပြောတယ်အဲ့ဒီလောက်ရအဲ့ဒီပြောရဆိုရဒီမားတယ်မှန်တာကိုတမန်နုမေကထောက်ခံပေးလို့ရှင်အဲ့ဒါလေဆွန္နာလို့ခေါ်တယ်တွမ္ဘုံနံပါတ်၄ကအောက်စီဖတ်တင်ခလကီယာတမန်နုမေဆလ္လာလာဟူအလัยဟီဝဆလမ်ကိုအလ္လာဟ်ရှမေပန်ဇီရောမူရားတယ် ပုံပန်းတတန်ဤလည်းအစွန်းနလိုခေါ်တယ်တမန်တော်မြတ်ရဲ့ဇပင်တမန်တော်မြတ်ရဲ့မြင့်နာတော်တမန်တော်မြတ်ရဲ့လက်ချေခန္ဓာကိုအားလုံးစွန်းနလိုခေါ်တယ်နံပါတ်၅အောစီရတ်င်စီရ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အထုပ်ပတ်ဒီစီရ်ဆဝအန်ကန်နလ်ကဘလလ်ဘီအ်သာဝါဘာအ်ဒါဟတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်တမန်တော်အဖြစ်ဆီလူချင်းမခံရမီအလင်းနဲ့တမန်တော်အဖြစ်ဆီလူချင်းခံပြီးတဲ့နောက်အားလုံးပတ်ဝန်းပောင်း ပါဝင်တဲ <illa ises> ့စီရော်တုံတမန်နမေအထုပ်ပဲဒီဆူရာကတမန်နမေဆလ္လာလာဟူအ अलै ဟီဝါဆလမ်မွေးဖွားခြင်းရနေပြီးတော့တမန်နမေဆလ္လာလာဟူအ अलै ဟီဝါဆလမ်အလ်ဝဖာတူကွယ်လွန်တဲ့အထိစီရော်လို့ခေါ်တယ်။အဲတော့စီရော်ဒီလည်းအစွန်းနာလို့ခေါ်တယ်။အဲတော့တစ်ခေါက်ပြန်ပြောရအောင်ဆိုလို့ရှင်ဟာဒီသ်ပညာရှင်များထံမှာအစွန်းနတ်သွန်းနာဒီငါးမျိုးလွမ်းချုံတယ်နံပါတ်၁တမန်နမေအမိန်တော်ဇာကာတော်ပေါ့နော်နံပါတ်၂လောက်ရ်နံပါတ်၃ထောက်ခံချက်နံပါတ်၄ ပုံမှန်တဲ့နိုင်ငံတော်မှာဖန်ဆင်းတော်မူတာလေပုံမှန်တဲ့နိုင်ငံနံပါတ်5တမန်တော်မြတ်အထုပ်ပတိ၊မွေးတဲ့အချိန်ပြီးတော့ဝါဖာကွယ်လွန်တဲ့အချိန်တိတိတောင်းစီရတ်အထုပ်ပတိဒီ၅မျိုးကိုအစွန်းနာလို့ခေါ်တယ်မုဟဒ္ဒီစင်အ ల్ မုဟဒ္ဒီစူနာဟာဒီသ်ပညာရှင်များထံမှာအစွန်းနတ်သည်ဒီကဤ၅မျိုးကိုလွမ်းချုံပါတယ်ဇာကတော့အမိန်တော်လောက်ရေထောက်ခံချက်ဖန်ဆင်းထားတော်ဖန်ဆင်းခြင်းခါရတဲ့ပုံမှန်တဲ့နိုင်ငံရဲ့ มันนําเมอัถบ ha ัตต <im> <arbeiten> <im> <im> ิปိ <im> ု့เนาะมวยได้เ <sausage> ฉ <them hungry> <do> ินနေပြီးတော့ क्वे လုံနေเฉင်းနေတာအထုပ်ပတ်တိဒါဆိုလို့ရှိရင်အယ်မူဟဒိသုဟာဒီသ်ပညာရှင်များထားမအစွန်းနတ်စွန်းနာရေဒိပဲဖြစ်ပါတယ်ခင်ဗျတခါနံပါတ်3အိန္ဒယ်အူစူလီယီနအူစူလီယွန်းလိုခေါ်တဲ့အစ္စလာမ်ဒါနာအခြေခံဥပဒေအစ္စလာမ်ဒါနာရဲ့အခြေခံဥပဒေကိုကူရ်အာန်နဲ့ဟာဒီသ်ဟိုວ່າနေပြီးတော့ أشيكان أوبري بيودا بوكو بينا شمياتهمة. السنة يا ديبري السنة ما صدر على النبي صلى الله عليه وسلم غير القرآن الكريم من قول أو فعل أو تقرير مما يصلح أن يكون دليلا لحكم شرعي السنة الأصوليون إسلام دنا الحمد لله إسلام دنا يدي <applause> أشيكان أوبدي ကျို့တဲ့ပညာရှင်များထာမအစွန်းရတို့ရဲ့အတွေတည်ကုရ်အန်မဟုတ်တော့နော်ကုရ်အန်မဟုတ်တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်မိအမိန်တော်နံပါတ်၈တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့လောက်ရဲ့နောက်ခံချက်3မျိုးဒီအစ္စလာမ်တာနာအတွက် တရားဥပဒေအဖြစ်အထောက်အထားဖြစ်နိုင်တဲ့ဒီသုံးမျိုးကိုအစွန်းတ်လို့ခေါ်ပါတယ်အဲ့တော့အလုစလီယွန်းအစ္စလမ်အခြေခံဥပဒေပြုပညာရှင်များထံမှာကုရ်အာန်မဟာတော်တမန်တော်မြတ်ရဲ့နံပါတ်8ဆိုရဲ့မိန့်တော်ဗောနော်နံပါတ်2လောက်ရဲ့နံပါတ်3000ခန့်ချက်ဒီသုံးမျိုးအစ္စလမ်နိုင်ငံရဲ့ဥပဒေရဲ့အထောက်အထားဖြစ် အထုံးပြုနိုင်တော့တမန်တော်မြတ်မိတ်တော်လောက်ရနဲ့ထောက်ခံချက်ဒီ၃မျိုးကိုအစွန်းနတ်တို့လို့ခေါ်ပါတယ်အင်ဒယ်အူစူလီယီနာအခြေခံဥပဒေပြုပုံကူများထားမှာအစွန်းနတ်တို့ရဲ့အသေးပဲဒီ၃မျိုးကိုလွှမ်းခြုံပါဝင်ပါတယ်အဲ့တော့ဒီ၃မျိုးကိုလွှမ်းခြုံပါဝင်တဲ့ပေါ်မှာကြည့်ပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလ္လာမအတိမင်ကြတော်မူတဲ့ဒီ အချို့ဂျီဇူးများနဲ့ပတ်သက်တဲ့ဟာဒီသော်ယူဒေတမှုများမပါဝင်ဘူးသူကဒီဟုကုမူရှာရီယျုံလို့ခေါ်တယ်တရားဥပဒေမဖြစ်နိုင်တဲ့တရားဥပဒေပုံမှန်ပါဘောနော်တရားဥပဒေပုံမှန်မဟုတ်တဲ့အတွက်ဒီထူးမြဲမှုဟာဒီတွေကတော့အင်ဒယ်အူစူလင်ဆุนနာရဲ့အသေးတွေကမှလွတ်မပါဝင်ဘူးပေါ့နော်ဒါအူစူလ िय ွန်အစ္စလာမ်တရားဥပဒေပြုပညာရှင်များကသာမအဆွနာတွေအသေးတွေဒီအစ္စလာမ်လာနာရဲ့ ပေတအထထာြ်နင်းတောသတ်အမင်တောသတလုရသတးထကစက။တ naတ fu ha al fu ha u ga uပပှမာ။ အပတ်ပနပမအ fu haလး uပသမပာမား အစာပသပာမာသ။ السنة <سؤال> يا ادي베دي كل ما <سؤال> سبت عن النبي صلى الله <سؤال> عليه وسلم ولم يكن فرضا او واجبا كالمندوب والمستحب والتطوع والنفل الفقهاء قالوا اسلام أبدى تمدى بيناشيام تاما السنته سنة يا ادي베دي فرض مبي منيا مناي تم واجب مبي منيا ဥပဒေကိုဆိုလိုခြင်းဖြစ်တယ်ဥမာမန်ဒူးလို့ခေါ်တဲ့မုစတာဟမ်နေတဲ့ခါတဲ့လောက်ရဲ့တတော်ဝအပူလောက်ရဲ့အနာဖယ်အပူလောက်ရေဗောနော်အဲ့တော့အတိုချုပ်ပြောရမယ်ဆိုလို့ရှင်အယ်ဖူကာဟာဦးအစ္စလာမ်တရားတော်တမတ်တပ်ပညာရှင်မြတ်ထာမအစွနတ်တို့ရဲ့အတိပယ်ဒီ السنة عند الفقهاء يثاب فاعلها ولا يعاقب تاركها السنة လို to to ့ရဲ့ဆိ Animals ုရဲ့ကိုပြုလုပ်မယ်ပြောဆိုမယ်ဆိုလို့ရှင်ကုလို့အစာရမှာဖြစ်ပြီးမပြောဘူးမလုပ်ဘူးဆိုလို့ရှင်ပြစ်ဒဏ်မရှိဘူးဆိုတဲ့အခြေအ비ကိုဖော်ပြနေတယ်အဲ့တော့ဒါအစွန်းနာတွေအခြေအ비တွေအင်ဒယ်ဖူကာဟိုင်း อิสลามตามดะปิญญาရှင်မြတ်ထာမဆุนနာလို့ပြောလို့ရှိရင်ဆိုလိုတာကလုပ်ရက်တကူဆိုရက်တကူဆุนနာလို့ပြောခြင်းအပြင်အဲ့ဒီလုပ်ရက်ကိုလုပ်မယ်အဲ့ဒီဆိုရက်ကိုပြောဆိုမယ်ဆိုလို့ရှိရင်ကုฎုရရမယ်အဲ့ဒီလုပ်ရက်အဲ့ဒီဆိုရက်ကိုမပြောဘူးမလုပ်ဘူးဆိုလို့ရှိရင်အပြစ်မရှိဘူးဆိုတဲ့အ၄ပေကိုပေါ်ကျတယ်ဒါကိုကျွန်တော်ခွဲခြားပြီးတော့တဘောပေါက်နားလည်ဖို့ညာတွေအလုံးညားမှာအသေးကြီးပါတယ်ခင်ဗျခုထဲကျောင်းဒီအဆุนနာရဲ့အိပယ် မိတ်ဆက်လေးမျိုးကိုကျွန်တော် rundown ပြီးတော့ကြည့် ਲੈ မယ်ဆိုလို့ရှင်ဟာဒီသ်ပညာရှင်အဟာဒီသ်ပညာရှင်များဖွင့်ဆိုတော့အစွတ်နာတို့ရဲ့အဓိပ္ပာယ်အစွန်းနတ်ဆွန်းနာရဲ့အဓိပ္ပာယ်ကပို့ပြီးတော့အာ rundown ပါတယ် rundown ပါတယ်တမန်တော်မြတ်နှုတ်နှုတ်ချာနဲ့မိတ်တော်မှုတဲ့အမိတ်တော်ပူမာပြင်တမန်တော်မြတ်ကမိတ်တော်မှုတဲ့အင်းနမ်မလ်အအ်မာလူပင်နီယာတီ လောက်ရတိုင်းလောက်ရတိုင်းညီအလ္လာဟ်ရှ်မဲလက်ခံတော်မူမဲ့လောက်ရဒီကနိယာကိုယ့်ရဲ့ရည်စူးချက်ပေါ်မှာမူတည်တယ်အလ္လာဟ်ရှ်မဲအတွက်ရည်စူးရင်အလ္လာဟ်ရှ်မဲလက်ခံတော်မူမဲ့အလ္လာဟ်ရှ်မဲအတွက်မယူစုပဲပြဇာမှုအတွက်ပြုလုပ်မယ်ဆိုလို့ရှိရင်အဲဒီပြဇာမှုအတွက်ပဲဖြစ်လိမ့်မယ်အဲ့တော့ဒါဟာဒီသော်အသေးပဲပေါ့နော်အဲ့တော့ဒါတမန်နမရဲ့ဆိုရဲ့ Note တော့နိုင်ပြီလို့ဆိုရဲအဲ့တော့တမန်နမရဲ့ဒုတိယလောက်ရကဥမာဆောလာဘယ်လိုဝူးပြရမလဲဟွန်း قرآن جنو میره الله شمه گا وَأَقِيمُ الصَّلَاةَ وَآتُ الزَّكَاةَ صلاة هو بيو جا زكاة بي زون صلاة هو بيو تيزي نو جنو التكبيرات الأولى التكبيرات الأولى بلو ميو عملي بلو ميو عملي با بها عملي الفجرو بنا al asru al banaraka al maghribu banaraka al isha banaraka tari al nuri quran na ma pa bu no hadith do de ma pa da era ja mlo quran ko le khan bi hadith ko nyin lo ma pa nu auzu billah era salawu bi lo wu bi de poun san taman na me thauk khan che mya hala era tari al alon taman na me lou ye pi lo taman na me sifatu al khalqi ya allah shame panzinaw mu tha de taman na me poun ma na da u ma ma taman na me ye khanda ko sei pai အဲ့လာပြီးတော့တမန်တော်မြတ်ထချင်းထိုင်ချင်းဒါတွေအားလုံးတို့ကြီးအစွန်းလာလို့ခေါ်တယ်တမန်တော်မြတ်ရဲ့စားချင်းတောက်ချင်းအိပ်တော်အိပ်ဆက်ချင်းအစားအဝတ်အစားများအစားဒါအစွန်းလာလို့ခေါ်ပါလေအဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်စီရသွန်ဆူရာဂါတမန်တော်မြတ်မွေပါရချင်းလည်းပြီးတော့ဝဖ်ကွယ်လွန်တဲ့ချိန်နေတယ်အောင်တမန်တော်မဖြစ်ခင်ရောတမန်တော်ဖြစ်ပြီးနောက်ရောဒါဟာဒီသ်တော်ပညာရှင်များဟာဒီသ်ပညာရှင်များထာမှာအစွန်နာရွေဒီပဲပို့ပြီးတော့ အာဆุนနတ်အတိတ်အသေးလေးကိုပို့ပြီးတော့လန်ချောပါဝင်ပါတယ်ခင်ဗျာအဲကျွန်တော်ဟာဒီသ်အဆွနတ်ရွေးအတိတ်အသေးကိုကျွန်တော်နားလည်တဲ့ပေါ်ပေါ့ကိုအရေးကြီးပါတယ်တိုးမတာနေကျွန်တော်ကဒီအဆွနတ်တို့ကအစ္စလာမ်နိုင်ငံရဲ့ဒူဒီယအခြေခံဥပဒေဖြစ်တယ်ပထမအခြေခံဥပဒေကတော့ကုရ်အာန်ကျွန်တော်မြန်မာနေဒူဒီယအခြေခံဥပဒေကအဆွနတ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်၏လမ်းစဉ်ဖြစ်ပါတယ်ဒါကိုကျွန်တော်တဲ့ပေါ်နားလည်ပို့အရေးကြီးပါတယ်ခင်ဗျာ والله سبحانه وتعالى اعلم وصلى اللهم على رسولنا محمد وعلى اله وصحبه اجمعين والحمد لله رب العالمين سبحانك اللهم وبحمدك اشهد ان لا اله الا انت استغفرك واتوب اليك السلام عليكم ورحمه الله وبركاته